ဟုတ်ကဲ့မင်္ဂလာပါကျွန်တော်တို့ဟိုအခုစင်အားစပြီးတော့ကျွန်တော်တို့ WordPress တင်တဲ့ပတ်သက်ပြီးတော့ကျွန်တော် WordPress ကို HTML နဲ့စပြီးတော့ကျွန်တော်တို့တကယ်ကုတ်တင်တဲ့ကျွန်တော်ရေးတဲ့ website တစ်ခုအနေထားအထိကိုကျွန်တော်ဘယ်လိုအသုံးချလဲဆိုတာကိုကျွန်တော်ရှင်းပြပေးသွားမှာဖြစ်ပါတယ်ပထမဆုံးအနေနဲ့ကျွန်တော်တို့ WordPress ကိုကျွန်တော်တို့အသုံးချဖို့အတွက်ဆိုရင်ကျွန်တော် wordpress.org ထဲကိုဝင်လိုက်ပါတယ်ပြီးတော့မှအဲ့ဒီထဲမှာကျွန်တော်တို့ get wordpress ဆိုတာရှိရယ်ပြီးတော့မှကျွန်တော်ဒီထဲမှာကျွန်တော်အဲ့ဒီ WordPress ကိုကျွန်တော် download လုပ်လိုက်ပါမယ်ဟုတ်ပါပြီကျွန်တော်အခု WordPress ကိုကျွန်တော် download လုပ်နေရပါပြီအဲ့ဒီအချိန်မှာကျွန်တော် WordPress ကို install လုပ်ဖို့အတွက်ဆိုရင်ကျွန်တော်တို့မှာ server လိုပါတယ်အဲ့တော့ server လိုလဲဆိုတော့ကျွန်တော်မှာအခုဒီအများဆုံးအဖြစ်တော့ကျွန်တော်တို့ကျွန်တော်အမြဲတမ်းသုံးနေကြ XMPP ရှိတယ်ဒါပေမဲ့လို့ကျွန်တော် web server ကိုကျွန်တော်သုံးလို့ရရဲဒါတည်းမဟုတ်ရင်ကျွန်တော်တို့ valet ကိုသုံးလို့ရတယ်အဲ့တော့ကျွန်တော်တို့ဒီထဲကကိုကြိုက်တဲ့ installation process ကိုကျွန်တော်တို့သုံးပြနေပါတယ်ကျွန်တော်ဒီနေရာမှာတော့ကျွန်တော် software install လုပ်ပုံတော့ကျွန်တော်ပြသတော့ပါဘူးဒီနေရာမှာကျွန်တော် wordpress အသုံးချပုံကိုကျွန်တော်ပြသသွားမှာဖြစ်ပါတယ်အဲ့ဒီတော့ကျွန်တော် wordpress ကိုရင်ဈေးဖြေလိုက်ပါမယ်အဲ့တော့ကျွန်တော်ကအခု tutorial ရဲ့အတွက်ကိုကျွန်တော်က valley ဆိုတဲ့နည်းပညာကိုကျွန်တော်ကသုံးထားတာဖြစ်ပါတယ်။အဲ့တော့လူကြီးမီတို့အနေနဲ့ကိုကြိုက်တဲ့နည်းပညာကိုကြိုက်တဲ့ language အမျိုးအစားကိုရေးရှင်းလိုက်မှာဖြစ်ပါတယ်။ဟုတ်ပြီ။အဲ့တော့ကျွန်တော်ဒီထဲမှာကျွန်တော် wordpress install လုပ်ထားတယ်။ wordpress copy ကူးတယ်ပြီးတော့မှကျွန်တော် paste ကျွန်တော်ရေ valley folder အောက်ထဲမှာကျွန်တော်ထားလိုက်ပါတယ်။ပြီးတော့မှကျွန်တော်သူ့ကို name လေးရှင်းလိုက်မယ်။ဥပ္ပီ tutorial ဆိုပြီးတော့ကျွန်တော် name ရှင်းလိုက်ပါတယ်။အဲ့တော့ WP tutorial ဆိုပေမဲ့ name ရှင်းလဲဟုတ်ပြီကျွန်တော်တို့ WordPress folder WordPress installation တော့ကျွန်တော်ထည့်ထားပြီအဲ့တော့ WordPress ကိုကျွန်တော် installation ထည့်ထားပြီလေရှင်ပါကျွန်တော်8 data အတွက်ကိုကျွန်တော် database တခုကျွန်တော်တို့စောင့်အောင်ပါဖြစ်ပါတယ်အဲ့တော့ database စောင့်ဖို့ဖြစ်တဲ့အတွက်ကျွန်တော်က database ကို shape ဖို့ကျွန်တော် sequence pro ကိုတောင်းထားပါတယ်အဲ့တော့ကျွန်တော်ဒီညမှာကျွန်တော် database pro ကိုကျွန်တော် shape လိုက်ရဲအဲ့ဒီညမှာကျွန်တော် database pro ထဲမှာကျွန်တော်ကြည့်ကြည့်ပါတယ် database pro ထဲမှာကျွန်တော် database တခုကိုကျွန်တော်စောင့်ပါတယ်ဟုတ်ပြီအဲ့ဒီ database ကိုကျွန်တော် WP tutorial ဆိုပြီးတော့ကျွန်တော်နာမည်ပေးလိုက်ပါတယ်tutorial မှာကျွန်တော်က s မထည့်လိုက်ဘူးအဲ့တော့ကျွန်တော် WP tutorial နာမည်ပေးလိုက်တယ် edit ထည့်လိုက်ပါတယ် okay ကျွန်တော် WP tutorial ဆိုပြီးတော့ database တစ်ခုကိုကျွန်တော် create လုပ်ပြီးပါပြီအဲ့ဒီရှိမှာကျွန်တော် wordpress ကိုစပြီးတော့ install လုပ်ပါမယ်ဟုတ်ပါပြီအဲ့တော့ http://wp-tutorial.deh လို့ညာပေးပါတယ်ကျွန်တော်က value ကိုတုံးထားတဲ့နည်းပညာကိုတုံးထားတာဖြစ်တဲ့အတွက်ကျွန်တော်တို့ဒီမှာကျွန်တော် value မှာကျွန်တော် DA ဆိုတဲ့ domain နဲ့ကျွန်တော်ယူထားတာဖြစ်ပါတယ်အဲ့ဒါကြောင့်ကျွန်တော်လည်း value ကိုအသုံးပြုဖို့တိုက်တွန်းရှင်ပါတယ် value က library application deploy library ကိုရေးထားတဲ့ developer ရဲ့အတွက်ဆိုအများကြီးတုံးချတာကိုတည်ရမှာဖြစ်ပါတယ်ဟုတ်ပြီကျွန်တော်အခုလောလောဆယ်မှာကျွန်တော်အဲ့ value ထဲမှာကျွန်တော်ရဲ့ wordpress folder ကိုလှမ်းခေါ်လိုက်တာနဲ့ကျွန်တော်ဘာကိုတွေ့ရလဲဆိုတော့ကျွန်တော် wordpress installation language ကိုကျွန်တော်တွေ့ရပါတယ် continue english ကိုရေးပါတယ်အဲ့တော့ database create database name လို့ပြောတယ် database user လို့ပြောတယ် database password လို့ပြောတယ် hosting လို့ပြောတယ် table prefix ကထည့်ခြင်းနဲ့ထည့်လို့ရရလို့ပြောတာဟုတ်ပြီကျွန်တော် database name ကကြာတော့ကျွန်တော် SQL Pro မှာကျွန်တော် database name create လုပ်ပြီးပြီကျွန်တော်က database user name ရှိတယ် database password ရှိတယ် okay default အနေနဲ့ဆိုကျွန်တော် database user name password က login ပါဆိုရင် XMPP ရောကျွန်တော်တို့ one မှာရောကျွန်တော်ဟို none ဖြစ်တယ်အဲ့ဒီတော့ကျွန်တော် let's go ဆိုပြီးပြောလိုက်တယ်database name ကကျွန်တော်ပြန်ကြည့်ကြည့်လိုက်တယ် wp tutorial ပါအဲ့တော့ database name က wp tutorial okay ရပြီ user name ကကျွန်တော် root ပါ password ကမရှိဘူး host ကကြာတော့ကျွန်တော်တို့ host ကကြာတော့ကျွန်တော်အခုလောဆယ်မှာ local host ပါ table prefix ဆိုဘာကိုဆိုလိုတာလဲဆိုတော့ကျွန်တော်အရင် share လောက်ရှင်းပြဖြစ်ပါတယ်ကျွန်တော်ကဥပမာဆိုပါစို့ကျွန်တော်က wp test ဆိုတဲ့ table တစ်ခုရှိရစ်ကျွန်တော်ကဆိုပါစို့ကျွန်တော်ဒီမှာtable တစ်ခုရှိတယ်ဆိုပါတော့ဒီ table တွေမှာကျွန်တော် course register course data course course ကျွန်တော် table name ကိုကျွန်တော်ဒီလိုပေးထားတယ်အဲ့ဒါကိုသူက WordPress ကမလုပ်ပေးလဲဆိုတော့ table ကို domain တကယ်ပေးတဲ့ရှင်ကြာရင် share wp ဖြစ်ဖြစ်ထည့်ရှင်တာဒါလည်းမဟုတ် share main project နဲ့သက်ဆိုင်တဲ့ဥပမာ wp tutorial ဒီလိုပုံစံမျိုးထည့်ရှင်လားလို့သူကလာပြီးတော့မေးတာဖြစ်ပါတယ်အဲ့ဒီတော့ကျွန်တော်တို့အဲ့အားလေးကိုကျွန်တော်တို့အဲ့ဆိုရင်ကျွန်တော်တို့ဒီမှာ wp အစကျွန်တော်တို့ဒီမှာ wp tutorial လို့ကျွန်တော်နာမည်ပေးကြည့်လိုက်ဖြစ်နိုင်တော့ကျွန်တော်နံပါတ်တွေပါလေထည့်တာကိုကျွန်တော်ပို့ပြီးသဘောကျတယ်။ဟိုနံပါတ်တွေ999ကျွန်တော်ဒီမျိုးပြလိုက်တယ်။ submit လုပ်လိုက်တယ်။ဟုတ်ပြီ WordPress ကို install လုပ်လိုက်ပါမယ်လို့ပြောတာ။ဒီမှာ WordPress ကိုကျွန်တော်တို့ install လုပ်ပါမယ်လို့ပြောတာ။ဟုတ်ပြီကျွန်တော် install လုပ်ပါမယ်။ Okay WordPress ကိုကျွန်တော် install ပြီးဒီမှာ website title ကိုနာမည်ပေးပါလက်။ Okay ကျွန်တော် wp tutorial လို့ကျွန်တော်နာမည်ပေးလိုက်ပါမယ်။ပြီးတော့မှကျွန်တော် user name ကို admin ပေးမယ်။ password ကိုကျွန်တော်လောလောဆယ်တော့13356ပေးထားလိုက်ပါမယ်။ပြီးတော့မှကျွန်တော် confirm password လုပ်တယ်။ပြီးတော့ email ကိုကျွန်တော်ရဲ့ email ကိုကျွန်တော်ထည့်လိုက်ပါရစေ။အဲ့တော့ဒီ email ကကျတော့ admin ကိုဒီ website ကိုထိန်းချုပ်မဲ့ admin ရဲ့ email ဖြစ်လာမှာဖြစ်ပါတယ်။
အဲ့တော့ဒါ SEO ကိုကျွန်တော် SEO ထဲမှာမပေါ်လို့မှလာမိတာပါကျွန်တော် SEO ထဲမှာတော့ပေါ်နေတယ်အဲ့ဒါကြောင့်ကျွန်တော် install WordPress ဆိုပြီးလုပ်လိုက်ပါတယ်ဟုတ်ပြီကျွန်တော် WordPress ကိုအခု install လုပ်ပြီးပြီအဲ့တော့ကျွန်တော် login နဲ့ဝင်ပါမယ် login ဝင်ဖို့အတွက်ကိုသူကဒီမှာ login ဆိုပြီးပေးထားတယ်ဒါခါလေးကျွန်တော် install လုပ်ပြီးတာနဲ့ login လုပ်ပေးပါတယ်တကယ်လို့များကိုက login ဆိုတဲ့ page ကိုရှာမတွေ့ဘူးဆိုရင်ကျွန်တော်ဒီမှာသူ့ရဲ့ကျွန်တော်ရဲ့ domain ထဲကိုသွားလိုက်ပါမယ်အဲ့ domain ကိုရောက်တော့တဲ့အချိန်မှာကျွန်တော်တို့ wp ဒါတမို့ရင် login ဆိုပြီးတော့ကျွန်တော်ရိုက်လိုက်ပါမယ်။အဲ့ဒါမို့ login မို့ရင် admin ဆိုပြီးတော့ကျွန်တော်ရိုက်လိုက်တယ်။မရဘူးကျွန်တော်တို့wp admin ဆိုပြီးတော့ကျွန်တော်ရိုက်လိုက်မှာဖြစ်ပါတယ်။အဲ့ wp admin ဆိုရင်ကျွန်တော် login နေတဲ့ page တွေကိုကျွန်တော်ရောက်အောင်ဖြစ်ပါတယ်။အဲ့ဒီထဲကကျွန်တော်ဆိုပါဆို admin password က123456ဆိုပြီးတော့ကျွန်တော်ထည့်လိုက်တယ် login ဝင်လိုက်တယ်။โอเคခဏလေးစောင့်ပါမယ်โอเคကျွန်တော် login ဝင်လာတာပြီးသွားပြီကျွန်တော် database တွေခဏတော့တွားကြည့်အောင်ကျွန်တော် database တွေကိုပြန်ရောက်လာတဲ့အခါမှာကျွန်တော်ရေ wp tutorial တွေကိုကျွန်တော်ပြန်သွားပါတယ်ဟောခုနကကျွန်တော် database table name ကိုကျွန်တော် wp 3939ဆိုပြီးတော့ကျွန်တော် prefix ထည့်ထားခဲ့တဲ့အတွက်ကျွန်တော်ဒီမှာ prefix name လေးတွေနဲ့လာပေါ်နေတာဖြစ်ပါတယ်တကယ်လက်တွေ့မှာတော့တကယ်တော့ hacker တွေ attack တန်းနဲ့တခါတလေကာကွယ်ဖို့အတွက်ကိုကျွန်တော်တို့ဒီလိုမျိုး database table name တွေကိုကျွန်တော်ရွှေ့ရွှေ့ထည့်ပေးကြရတဲ့မျိုးတွေရှိနိုင်ပါတယ်โอเคအဲ့တော့ကျွန်တော်အခု wordpress installation ကပြီးသွားပါပြီ